ရုံးပါနာမြန်မာပြည်မြောက်ပိုင်းတရုတ်မြန်မာနယ်စပ်ကရေးပါတဲ့နယ်စပ်ကုန်သွယ်ရေးမြို့လွယ်ချက်ကိုအလုံးစုံသိမ်းပိုက်လိုက်ပြီလို့ကချင်လွတ်မြောက်ရေးတပ်မတော် KIA ဘက်ကအတည်ပြုပါတယ်ဒါစစ်ကောင်စီအတွက်တော့တရုတ်နဲ့နယ်စပ်ကုန်သွယ်ရေးလုပ်နေတဲ့နောက်ထပ်နယ်စပ်မြို့တစ်မြို့ကိုလက်လွတ်ဆုံးရှုံးရတာဖြစ်ပါတယ်။တရုတ်နိုင်ငံကြံဖုံးမြို့နယ်နဲ့ကပ်နေတဲ့လွယ်ချင်မြို့ကနယ်စပ်ကုန်သွယ်ရေးစခန်းကို1998ခုနှစ်ကတည်းကစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးအခုတော့26နှစ်ကြာစစ်တပ်ထိန်းချုပ်မှုအဆုံးသတ်သွားခဲ့ပါပြီ။လူမှုကွန်ရက်တွေမှာပြန့်နှံ့လာတဲ့ရုတ်တံဖိုင်တွေအရလွယ်ချင်မြို့အခြေစိုက်ခလာရ14နှစ်တည်ရင်ကိုလည်းကရင်တပ်ဖွဲ့ဝင်တွေကနယ်မြေရှင်းလင်းရေးတွေလုပ်နေတာတွေ့ရပါတယ်။လေကြီးပြန်တပ်ကုန်တဲ့ကူရဲမဆလို့မနေ့ဧပြီ10ရက်နေ့မှာလက်ကျန်စစ်ကောင်စီတပ်ဖွဲ့တွေအားလုံးမြို့ကိုစွန့်ခွာသွားတာကြောင့်အခုဆိုရင်လွယ်ကျင်မြို့မှာစစ်ကောင်စီတပ်ကင်းစင်သွားပြီးတမြို့လုံးဟာ KIA အုပ်ချုပ်မှုအောက်ရောက်ရှိသွားပြီလို့ KIA ရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးနော်ဘူးကမြန်မာနိုင်ငံကိုပြောပါတယ်အဲ့ဒီလွယ်ကျင်တမြို့လုံးမှာတော့ကိုကကျွန်တော်တို့ဖေယောနဲ့ဥပိုက်ထားတာဖြစ်ပါတယ်เนาะကျွန်တော်တို့အုပ်ချုပ်တဲ့ကတော့ရှိပါဘူးနော်ဆိုတော့ရေးတယ်လည်းမရှိတော့ဘူးသူစတာတယ်လည်းမရှိတော့ဘူးနောက်ဆိုတော့ဒီရှင်းပြရတော့လုပ်နေပါမယ်ကချင်ပြည်နယ်မိုးမောက်မြို့နယ်တဲကလွယ်ကျင်မြို့ဟာတရုတ်မြန်မာနယ်စပ်ကုန်သွယ်ရေးမှာအရေးပါတဲ့မြို့တစ်မြို့ဖြစ်ပြီးတရုတ်နိုင်ငံလုံချွန်ခရိုင်ကြံဖုံးမြို့နယ်နဲ့နယ်နိမိတ်ထိစပ်နေပါတယ်အခုအခါကုန်စည်ပို့ဆောင်ရေးတွေရပ်တန့်နေပေမဲ့မကြခင်မှာပုံမှန်လေပတ်နိုင်ပွဲရှိတယ်လို့ KIA ဘက်ကပြောပါတယ်။လွယ်ကျကုန်သွယ်ရေးစခန်းကနေတရုတ်မြန်မာကုန်သွယ်မှုပမာဏဟာနှစ်စဉ်အမေရိကန်ဒေါ်လာတန်140ကနေ215တန်းကြာရှိပါတယ်။ပြီးခဲ့တဲ့နှစ်2023ဧပြီကနေအခုနှစ်ဖေဖော်ဝါရီလအထိကုန်သွယ်မှုပမာဏဟာအမေရိကန်ဒေါ်လာတန်120နီးပါးရှိတယ်လို့စစ်ကောင်စီဘက်ကထုတ်ပြန်ထားပါတယ်။တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးမှာလွယ်ကျကံပိုက်တီချင်းရွှေဟော်နဲ့မူဆယ်မြို့ဟာအရေးပါတဲ့နေရာ၄ခုဖြစ်ပါတယ်။အဲ့ဒီအထဲကမှချင်းရွှေဟော်နဲ့လွယ်ကျေကိုစစ်ကောင်စီကလက်လွတ်လိုက်ရတာလည်းဖြစ်ပါတယ်။နောက်ထပ်အရေးပါတဲ့မူဆယ်မြို့105မိုင်ကုန်သွယ်ရေးဂိတ်ကိုလည်းမြောက်ပိုင်းမဟာမိတ်တွေကထိန်းချုပ်ထားပြီးပုံမှန်လည်းပတ်နိုင်တဲ့အခြေအနေမရှိသေးဘူးလို့တန်းမျိုးသားလွတ်မြောက်ရေးတပ်မတော် TNL ဘက်ကအခုလိုပြောပါဗျာ။မာလရှိတော်မှာတို့တိုက်တွင်းနေနေပဲအနေနဲ့ပါတယ်ဒီတက်ပေါ်ရဲ့တန်တော့ဖြစ်တာတော့မရှိဘူးဒီနက်ဆက်တိတ်တိတ်ကျတော့ဒီမှာဒီမူဆယ်မှာဟောဒီအစားဒီနံကနေမှာပေါ်ဒီနက်ဆက်ကုန်တိုင်းမှုကိတ်ကိုတော့ဒီမှာမဖွန်သေးဘူးနော်ဟောတော့ဖို့ပေါ်တော့ဒီဒီဆိုရနေနေနိုင်နေတာမျိုးတွေတော့ရှိတယ်ဆိုပေမဲ့အချိန်လေးကြောင့်ရဲ့ကြောင့်ဒီမှာတော့ဖုန်းနေမှချင်တော့မရှိသေးပါချန်ပီယံမြောက်ပိုင်းကမူဆယ်ချင်းရွှေဟော်နယ်စပ်ကုန်သွယ်ရေးတွေရပ်တန့်ကြတဲ့ကလွယ်ကျေဂိတ်ကိုအားထားပြီးကုန်စီတင်သွင်းပို့ဆောင်နေကြတာပါတစ်တုံညာနှစ်ခွန်စစ်စင်အလွန်မတ်လ9ရက်နေ့မှာစတင်လိုက်တဲ့တိုက်ပွဲတွေအတွင်းမှာမြစ်ကြီးနားဗမော်ကားလန်နဲ့ဗမော်လွယ်ကျေကားလန်ဘေးတစ်လျှောက်ကစစ်ကောင်စီတပ်စခန်းတွေနဲ့ဌာနချုပ်လိုင်စာကိုချင်းချောက်နေတဲ့ဗျူဟာမြောက်စစ်စခန်းပေါင်းအနည်းဆုံး60ကျော်ကို KIA ဘက်ကနေသိမ်းပိုက်ထားပါတယ်အခုဆိုရင်တော့ဝိုင်းမော်မြို့နယ်မိုးမောက်မြို့နယ်နဲ့ဖက်ကဲမြို့နယ်တွေမှာအများဆုံးတိုက်ပွဲတွေဖြစ်ပွားနေသလိုကချင်ပြည်နယ်အတွင်းမှာစစ်ရေးတင်းမာပြီးတိုက်ပွဲဆက်ဖြစ်မဲ့အလားအလာတွေလည်းရှိနေပါတယ်ခင်ဗျာ